still to wish you were here, but you're not. Cause the drinks bring back all the memories of everything we've been through. ဒီနေ့ကဒီခုနမိတ်ဆက်ပေးရှင်ပါတယ်။မိုက်တော့ဟာစနုံးပင်နတ်မုတ်တင်းခေါ်။အဲနုံးခိုက်ကပ်ဆွေတင်လိုက်ခါ။ဒီတင်တန်းမှာဆိုလို့ရှိရင်ဘာသာစကားငါးမျိုးလေးလာတင်နိုင်ပါတယ်။ဒီဘာသာစကားငါးမျိုးတွေကတော့ ဆာလုံးဝမ်းမကျချင်တဲ့လူတွေတော်တော်အရင်အောင်အသင်ပေးတဲ့တင်တန်းလေးတစ်ခုဖြစ်ပါတယ်။ဘာလို့ချက်ဆံလို့လဲဆိုတော့ဒီတင်တန်းလေးဟာဆိုလို့ရှိရင်အခန်းထဲမှာတင်စာချက်ပြီးတော့တင်ယူရမယ့်တင်တန်းမျိုးမဟုတ်ဘဲနဲ့တင်တန်းမျိုးဆုံတဲ့လွယ်ကူပြီးတော့ပေါ့ပေါ့ပါပါတင်နိုင်မယ့်တင်တန်းမျိုးဖြစ်ပါတယ်။ဒီတင်တန်းမှာတင်ကြမဲ့ဘာသာရပ်တရားဆိုလို့ရှိရင်ကျောင်းတုံးလုပ်ငန်းတုံး
ရှင်ရင်မှုတံမြို့အဖြစ်မှာရှိပြီးတော့မှာဗိုက်တင်ခမ်းတာပေါ်သားတဲ့လမ်းခောက်ကွင်းရဲ့အနီးနားမှာရှိပါတယ်အသေးစိတ်သိရှင်နေဆိုလို့ရှိရင်တော့ဒီဖုန်းနံပါတ်လေးကိုတက်တင်နိုင်ပါတယ်ရှင်တင်တန်းပေး ABC and Baby Collect ခါပေါ်ခိုင်ဟုအောင်တီယူကတ်တမိုင်ဖုန်းလိုက်မှာခမ်းမိုင်ဆုံးခါ